아쿠 ပင်ဆက်ပေးမဲ့သတင်းကတော့ပြည်မနာမျိုးရဲ့ဒေသထွက်ကုန်အကြောင်းပဲဖြစ်ပါတယ်ပြည်မနာမျိုးရဲ့ဒေသထွက်ကုန်နေထဲမှာမှာမြစ်ချင်ဟာနာမည်ကြီးလျက်ရှိပါတယ်လုံငယ်တဲ့နှစ်ပေါင်း50ကျော်ကလေးကလောက်ကန်လာခဲ့ကြတယ်ဒီမြစ်ချင်လုံငန်းမှာဒေသခံအများအပြားမိခိုးလောက်ကန်နေကြရပြီးသူတို့တွေဘယ်လိုလောက်ကန်ကြသလဲဆိုတာနဲ့ပတ်သက်တဲ့သတင်းအသေးစိတ်ကိုတော့သတင်းတော်ဝန်ကလေးလာဖော်ပြပေး
ဒီလိုမျိုးလုပ်ငန်းတွေကိုလည်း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 ဒီလိ
ညောင်းကညက်ကပေါ်တယ်လောက်တက်လို့ကလည်း၄ဦးပဲရှိတယ်တနေ့တနေ့အယုံကဈေးနဲ့တော့နဲသလိုပေါ့လေရရှိပေါ့ထောင်ရှိအခုကျတော့ဈေးကြီးတယ်လူဦးရေလည်းရာကျော်သွားပြီလှုပ်ရှားတဲ့လူတွေကလူဦးရေဟိုရောင်းတဲ့လူကလူပေါင်းတရာကျော်ဖြစ်သွားတော့ဟိုနားလည်းဖြစ်ချင်သေးဒီနားလည်းဖြစ်ချင်သေးအဲ့လိုဖြစ်တယ်ဒီမနာမျိုးရဲ့နောက်ထပ်မြင့်ချင်လုပ်ငန်းလုပ်ကင်သူတို့ကလည်းအယောင်ပူပြီးတွက်လာပါတယ်လို့ပြောထားပါသေးတယ်။ဟိုလက်ရှိလုပ်ကင်ကတော့ပူပြီးတွက်လာတာပေါ့။အရင်ကတော့နေပြီးတော့မဖြစ်သေးတော့လေ။ပူပြီးတွက်လာတော့ဟိုကပူပြီးတွက်ပြီမဲ့အခုကပြစ်လုပ်ငန်းသမားကြီးကတော့များလာတယ်။များလာတော့ဘောပေါ့ဒီတစ်နှစ်ကတော့နည်းနည်းလေးကျဖြစ်တယ်။ဒီနှစ်တည်းကတော့မဆိုးပါဘူး။ဒီမနာမျိုးမှာထုတ်လုပ်ရောင်းချနေတဲ့မြစ်ကတော့ဝပိုးမြစ်လို့ခေါ်ပါတယ်။မြင့်ချင်ပြုလုပ်ရာမှာကုံစန်းကိုရှမ်းပြည်နယ်ဘက်ကနေမှာယူပြီးစိတ်ဝင်စားစရာသူတို့ရဲ့မြင့်ချင်ထုတ်လုပ်မှုအကြောင်းကိုနားထောင်ကြည့်ရအောင်ပါ။အမားတို့အဓိကထားရောက်တာဝက်ဘိုးမြင့်ချင်ပေါ့အခုဒီမြင့်ချင်။အဲကြောင့်ဒီဝက်ဘိုးမြင့်ချင်ဆိုရင်အမားတို့အခုသွားရတယ်ကိုကိုွေဒေတာရှိတယ်ခုနပြောတဲ့ကိုကိုွေဒေတာမှာမြင့်ချင်စပြီးချိုးတာဒီကဒေတာထွက်အဲ့မှာနေတဲ့ဟိုလူမျိုးစုကချိုးတယ်ပေါ့နော်မြန်မာတို့ဘာလို့အကုန်လုံးရွာသားဒေတာကန်ချိုးတယ်။အဲ့ရွာသားဒေတာကန်တွေကနေချိုးပြီးတော့မှအဲ့မှာပဲကုံညံကိုအပူတက်တဲ့သဘောမျိုးနဲ့ပေါ့အဲ့အဲ့မှာတင်ကိုသူတို့ရဲ့အမားတို့ဒီအိမ်လေးတွေရွာချိန်လေးအိမ်လေးတွေရှိတယ်ပေါ့အဲ့အိမ်လေးတွေထဲမှာကိုတနိုင်တစ်ပိုင်ကျင်းလေးတွေရှိတယ်မြန်မာလေးရဲ့အမားတို့ရဲ့လက်ခွဲလေးတွေပေါ့အကုန်လုံးပေါ့သူတို့ကနေမှ15ရက်လောက်ပေါ့အပူတက်တဲ့သဘောမျိုးပေါ့ကျင်းလေးတွေနဲ့ပေါ့အဲ့လိုမျိုးလေးလှောင်ပြီးတော့9ရက်လောက်နေတဲ့အချိန်ကျမှအမားတို့စီမှာဒီမြင့်ချင်မဖြစ်သေးဘူးပေါ့နော်အဲ့လိုမျိုးလေးအမားတို့စီမှာတဆင်ပို့တယ်ပေါ့ပို့တော့မှအမားတို့ကနေလက်ရှိညီမလေးတို့မြင်တဲ့ဒီကန်နေတဲ့ဟိုတစ်ခါပြန်ပြီးတော့အစင်စင်ဟလာဖြာတို့ဒီတစ်ခါပလတ်စတိတ်တို့ဘာလို့ ਨੇ ဒီကန်နေတဲ့ဟိုပြန်ပြီးတော့အကုန်လုံးထည့်ပြီးတော့ပြန်နှက်ရတယ်ညီပါနှက်ထားတဲ့မြစ်ချင်တွေကိုအစိတ်သားနဲ့90သားအလေးချိန်ရှိတဲ့အထုပ်နှမျိုးနဲ့ပြန်လည်ရောင်းချကြပါတယ်ဒီလိုနဲ့ပြည်မနာကမြစ်ချင်တွေဟာဒီရတွင်းမှာတော့နမေရနေတဲ့စားသောက်ကုံတမျိုးအဖြစ်ဈေးွက်ထဲမှာနေရာရနေခဲ့တာဖြစ်ပါတယ်အမားတို့အဖိုးဖွားလက်ထက်ကနေပြီးတော့တဆင်းဆင်းတိုးတက်လာတာပဲမှန်မှန်ကန်ရောင်းရင်းနဲ့ပေါ့နော်အမားတို့မိသားစုဆိုရင်ဒါအမားတို့ဆိုရင်မောင်နှမ6ယောက်ရှိတယ်ရှိတော့ဒီမိသားစုအိမ်တော်ခွဲ9ခွဲဆိုရင်ကိုအမားတို့ကဒီမိုးမြင့်ချင်းလုပ်ငန်းပေါ်မှာမိတင်းပြီးတော့လှူနိုင်တယ်စားဖို့ဟိုအစားဝတ်နေရေးလည်းအဆင်ပြေတယ်ပေါ့နော်ကျန်တဲ့လုပ်ငန်းတွေတိုးချဲ့ပြီးတော့လည်းဟိုအေးချမ်းချမ်းလေးနဲ့ပေါ့နော်တအားအဖိုးဆိုင်မဟုတ်တော့မှဟိုလောက်ကန်ရအောင်အဆင်ပြေပါတွင်တွင်ကြကြလောက်ကင်နေကြတဲ့ပြည်မနာမျိုးရဲ့မြစ်ချင်ဟာဒေသခံတွေအတွက်အားထားနေရတဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်တယ်လို့မြန်မာနိုင်ငံရဲ့စားသောက်ကုံထုတ်လုပ်မှုအတွင်းမှာတော့ရေးပါနေဦးမှာဖြစ်တဲ့အကြောင်းတင်ပြလိုက်ရပါတယ်ရှင်။